ဟုတ်ကဲ့ပါဆရာအခုပေါ့နော်ဒီဇွန်လ1ရက်နေ့ကနေ3ရက်နေ့အတွင်းမှာမိုင်းလာမာဒီမြောက်ပိုင်းမဟာမိတ်တပ်ဖွဲ့တွေနဲ့စစ်ကောင်စီနဲ့တွေ့ဆုံညှိနှိုင်းမှုတွေရှိရလို့သိရပါတယ်ဆရာဆိုတော့ဒီတွေ့ဆုံညှိနှိုင်းမှုအခြေအနေကဘယ်လိုတွေရှိပါလဲဆရာအော်ဟုတ်ကဲ့ပါခင်ဗျာဟိုမနေ့ကတော့ဒီမိုင်းလာမာကျွန်တော်တို့ညီနောင်မဟာမိတ်3ဖွဲ့နဲ့ဒီအာစစ်ကောင်စီဘက်ကကိုယ်စားလှယ်အဖွဲ့အာဒီတွေ့ဆုံတာတော့ရှိတယ်ဗျဆိုတော့အဲ့ဒီတွေ့ဆုံခွေးမှာကျွန်တော်တို့ဒီအဓိကကျွန်တော်တို့ဘက်ကပြောခဲ့တာကတော့ဒီနံပါတ်1ကတော့ဒီဖမ်းဆီးခံထားရတဲ့သူတွေပြန်လည်လွတ်မြောက်ရေးကိစ္စဟိုနံပါတ်2ကမတရားအသင်းကနေပေဖြစ်ပေးကိစ္စနံပါတ်3ကတော့ဒီလက်ရှိရခိုင်ပြည်တွင်းမှာမောခမုံတိုင်းတဲ့ပြည်သူတွေအတွက်လူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီတွေကိုအချိန်မီရှုံးဝေးစွာရောက်ရှိရေးကိစ္စဟိုဒီ3ချက်ကိုကျွန်တော်တို့အဓိကဆွေးနွေးခဲ့တာဖြစ်ပါတယ်ဟုတ်ကဲ့ပါဆရာဟုတ်ဆိုတော့လေဒီညှိနှိုင်းမှုကလည်းနောက်ရှိသေးတယ်ပေါ့နော်ဆိုတော့သူတို့ဘက်ကရောဟိုဘလို့ပြောဆိုမှုညှိနှိုင်းမှုတွေရှိပါလဲဆရာဟုတ်မနေ့ကတော့ဒီလိုမျိုးပေါ့တော့သူတို့ဘက်ကပြောတာတော့ဒီပါတီလုံးဒီမိုကရေစီနိုင်ငံရေးတနေ့ခိုင်မာရေးကိစ္စနောက်ပြီးလို့ရှိရင်ဒီဒီမိုကရေစီနဲ့ဖက်ဒရယ်ပြည်ထောင်စုကိုတည်ဆောက်မယ်ဆိုတော့ဟိုကိစ္စပြီးလို့ရှိရင်ဒီယုံကြည်မှုတိစားရေးကိစ္စပေါ့ဗျာ။နော်အဲ့ဒါတွေကိုဟိုသူတို့အဓိကထားပြီးတော့မှသူတို့ဘက်ကဟိုအခြေတွင်းရှင်းပြသွားတာတော့ရှိတယ်။ဟုတ်ကဲ့ပါဆရာ။ဆိုတော့ဒီအခုတွေ့ဆုံဆွေးနွေးမှုကကြတော့လေအရခိုင်အတွက်ရောပေါ့နော်ဘယ်လိုမျိုးအကျိုးသက်ရောက်မှုတွေပြောင်းလဲမှုတွေရောမျှော်မှန်းလို့ရနိုင်ပါလဲဆရာ။ဟိုအခုတွေ့ဆုံခွေးကတော့ဒီအဓိကကတော့ဒီဒီယုံဒီသူကလည်းနိုင်ငံဘက်ကနေကမ္ဘာကထလုပ်ပြီးတော့မှဖြစ်လာတဲ့တွေ့ဆုံခွေးပေါ့နော်ဆိုတော့ဒါကြောင့်မလို့ဒီတွေ့ဆုံခွေးမှာတော့ဒီစစ်ကောင်စီဒီဘက်ကစစ်ကောင်စီရဲ့ကိုယ်စီဒီဘက်ကဘာပြောလဲဆိုတာကိုတော့ကျွန်တော်တို့ဘက်ကနားထောင်တယ်ဟိုကျွန်တော်တို့ဘက်ကပြောတာလေသူတို့နားထောင်တာပေါ့ဟိုဒီအချိန်လေးပါပဲဟိုတခြားသူတွေထူးထူးတော့ဟိုမရှိပါဘူးဟုတ်ကဲ့ပါဆိုတော့လေဘူရှုပ်စုံမင်းထွန်းကလည်းဒီဆွေးနွေးမှုနဲ့ပတ်သက်ပြီးတော့ဒီအပြုသဘောဆောင်တဲ့တွေ့ဆုံဆွေးနွေးမှုဆိုပြီးတော့လည်းပြောဆိုထားတာရှိတယ်ပေါ့နော်ဆိုတော့ဒီအပေါ်မှာရောဆရာတို့အနေနဲ့ဘယ်လိုမြင်ပါလဲရှင်။အော်ဟုတ်ကဲ့ပါခင်ဗျာဒီအပြုသဘောဆောင်တဲ့မဆောင်မှုဆိုတာကတော့လက်ရှိအချိန်ထိတော့ပြောဖို့ကတော့အရှင်ဆိုးပေးတာပေါ့နော်ဒီအပြုသဘောဆောင်ခြင်းမဆောင်ခြင်းကတော့ဒီစီဝေးပြီးဒီတွေ့ဆုံမှုပြီးတဲ့နောက်ပိုင်းမှာဒီစစ်ကောင်စီဘက်ကသူတို့ဘာတွေကိုနေပြီးတော့လောက်ဆောင်မလဲเนาะသူတို့ဘယ်လိုပြောပြီးတော့ဘယ်လိုလုပ်မလဲဆိုတဲ့ပုံမှာမူတည်ပြီးတော့มาဒါကျွန်တော်တို့ကဆုံးဖြတ်မယ်ကိစ္စဖြစ်ပါဒါကြောင့်မို့လို့ဒီအပြုသဘောဆောင်တယ်မဆောင်ဘူးဆိုတာကိုအခုပြောဖို့ကတော့ဒါအရှင်ဆိုးသေးတယ်လို့ပြောရှင်ပါတယ်ဟုတ်ကဲ့ပါဆရာဆိုတော့ဆရာအနေနဲ့ဗာများဖြစ်ဆိုပြီးပြောချင်တာမျိုးရှိပါသေးလဲဟုတ်တခြားဖြစ်ဆိုပြီးတော့ပြောကြတော့မရှိပါဘူးဒီနေ့ကတော့စီဝေးကတော့ဆက်ပြီးတော့ဟိုဥစားဘုန်းဒီဆိုတွေ့ဆုံခိုးတော့ချိပေးတယ်လို့သိရတယ်ဆိုတော့ဒီနေ့တွေ့ဆုံခွေးပြီးမှပဲဟိုဆက်ပြီးတော့ဗားတယ်ဆွေးနွေးကြလဲဆိုတာတော့ကျွန်တော်တို့ဟိုပြောလို့ရမှာဖြစ်ပါတယ်